လူကြီးတွေရဲ့ကျွန်တော်တို့ဒီထုတ်ပြန်ထားတဲ့စာရကျွန်တော်တို့အပြေးဝလိုက်နာလိုက်တယ်ပေါ့နော်အပြေးဝလိုက်နာလိုက်တယ်ဆိုတာဒီနေ့ကစပြီးတော့ကျွန်တော်တို့ကားပြကွင်းသူတို့ပိတ်ပင်ထားတဲ့အပေါ်မှာကျွန်တော်ရန်နာလိုက်ပါတယ်ရန်နာလိုက်ပြင်မဲ့ပြည်သက်တွေရဲ့အားပေးမှုနဲ့အားလုံးရဲ့တောင်းဆိုမှုရပေါ့နော်အခုပဲကျွန်တော်တို့ဒီတစ်နှစ်လုံးပိတ်တယ်ဆိုတဲ့အရာကပြန်လည်ပြီးတော့ရုပ်သိမ်းသွားပါပြီပေါ့နော်ရုပ်သိမ်းသွားတဲ့အပေါ်မှာလည်းမကြခင်လဲ official စာထွက်လာပါလိမ့်မယ်အဲ့အတွက်လည်းကျွန်တော်တို့ခုချိန်ကစပြီးတော့လည်းအမားအနည်းဆုံးနဲ့ရှေ့ဆက်ပြီးတော့ကြိုးကြိုးဆဆကားပြပေးပါမယ်လို့လည်းပြည်သက်ကိုပြောကြားလိုပါတယ်ခင်ဗျာအောင်သူဇက်ပြန်လဲကားပြခွင့်ရအောင်ကူညီဆောင်ရွက်ပေးကြတဲ့လူကြီးများအားလုံးပေါ့သက်ဆိုင်ရာလူကြီးများနဲ့အတူအားလုံးပြန်ကားပြခွင့်ရဖို့အတွက်ကိုကျွန်တော်တို့ခွင့်ပြုပေးသောသူများအားလုံးကိုသူပဲကျေးဇူးတင်ပါတယ်ခင်ဗျာချက်ချင်းဒီလိုပြန်ဖြစ်သွားမယ်လို့တော့မမျှော်လင့်ပါဘူးအမှန်တိုင်းပြောပြတာပါဒါပေမဲ့ပြန်ပြီးတော့စူးစမ်းကြမယ်ပေါ့နော်စူးစမ်းကြမယ်အနေနဲ့ကကျွန်တော်တို့အခုလိုမျိုးပေါ့နော်ရှေ့ဆက်ပြီးတော့လေသူ့အနေနဲ့ပြည်သက်ကိုအရင်တန်ဖိုးထားသောမင်းသားလေးပါအရာမှာလည်းအမားအ ਨੇ ဆုံးဖြစ်အောင်သူကပြပါတယ်ဒါပေမဲ့တစ်ခါတလေမှာလည်းလူငယ်ဖြစ်တဲ့အခါမှာမထင်မှတ်တဲ့အရာလေးတွေကမှားသွားတတ်ပါတယ်အဲဒီအပေါ်မှာလည်းသူမှားတာရှိရင်အကုန်လုံးဝင်ချတောင်းပန်ပါတယ်เนาะဒါနောက်ရှေ့ဆက်လဲသူအမားအ ਨੇ ဆုံးဖြစ်အောင်သူဆောင်ရွက်ပေးပါမယ်เนาะ